နေစဉ်ဘဝမှာလှုပ်ရှားယုံကန်နေကြရတဲ့အပြင်ကိုဗစ်ရောဂါကပ်ဆိုးကလည်းရှိကြလာပါတယ်။ဘဝလုံးကျုံရေးနဲ့စီးပွားရေးပြည်လဲမှုတွေဆိုတာမသေးချာမရေရာဖြစ်လာပါတယ်။ဒီလိုအကြောင်းအရာတွေကြောင့်လူတွေဟာစိတ်ဖိစီးမှုဒဏ်တွေမခံရနိုင်လောက်အောင်ခံစားနေရပါတယ်။ ဒါကြောင့်စိတ်ဖိစီးမှုတွေပြေလျော့အောင်လုပ်ဖို့မဖြစ်မနေလိုအပ်လာပါတယ်။စိတ်ပြေလျော့အောင်စိတ်အနားရအောင်ဝန်ဆောင်မှုပေးတဲ့စပါနဲ့ဝဲလ်နက်စ်လိုမျိုးဝန်ဆောင်မှုတွေကပုံမှန်အားဖြင့်ဈေးကြီးလေးရှိပါတယ်။မရေရာမသေးကြတဲ့ကာလမှာငွေတွေသုံးဖို့ဆိုတာဒိဋ္ဌာစဉ်းစားကြရပါတယ်။ကိုယ့်အတွက်ကိုယ်သုံးလိုက်မဲ့အစားလိုအပ်တဲ့နေရာတွေကိုလှူလိုက်ချင်ပါတယ်။ နောက်ပြီးအပြင်ထွက်တဲ့အခါကိုဗစ်ရောဂါကူးစက်ရမှာကိုလည်းစိုးရိမ်ရဖို့လိုအပ်ပါတယ်။ဒီဗီဒီယိုလေးထဲမှာငွေလဲမကုန်အပြင်လဲမထွက်ရပဲအိမ်မှာပဲအနားယူပြီးစိတ်ဖိစီးမှုနည်းအောင်လုပ်နိုင်တဲ့နည်း10ကိုဝေမျှပေးခြင်းပါတယ်။မင်္ဂလာပါ Good Life မြန်မာကနေကြိုဆိုလိုက်ပါစေ။ဒီ channel ကနေပြီးတော့မှကြည့်ရှုနားဆင်တဲ့လူတွေအတွက်အကျိုးဖြစ်စေနိုင်မယ့်ဘဝပျော်ရွှင်မှုနဲ့ငွေကြေးအကြောင်းအရာတွေကိုကြိုးစားတင်ဆက်ပေးနေတာမို့လို့ channel လေးကိုစပ်စကရိုက်မလုပ်ရသေးဘူးဆိုရင်စပ်စကရိုက်လုပ်ပေးဖို့တောင်းဆိုပါစေ။ဘေးနားကနိုတိခေါင်းလောင်းလေးကိုနှိပ်ထားတဲ့ဆိုရင်လဲဗီဒီယိုအသစ်တင်တဲ့အခါတိုင်းသိရမှာပါ။ စိတ်ဖိစီးမှုတက်တာစေဖို့ငွေမကုန်တဲ့အပန်းဖြေအနားယူနေစနေအကြောင်းကိုစားလိုက်ကြရအောင်။နံပါတ်၁လမ်းလျှောက်ထွက်ပါ။Work from home လိုမျိုးအိမ်ကနေအလုပ်လုပ်ရတာကြောင့်အိမ်ထဲမှာနေရင်ညီငွေနေရင်ဒါမှမဟုတ်အိမ်ထဲကအရာတစ်ခုခုကစိတ်ဖိစီးမှုပေးနေတယ်ဆိုရင်အပြင်ထွက်ပြီးလမ်းလျှောက်လိုက်တာကအပန်းပြေပြီးလမ်းဆန်းလာစေဖို့နည်းလမ်းကောင်းတစ်ခုဖြစ်ပါတယ်။ စိတ်အနောက်အရှက်ကင်းအောင်ဖုံး MP3 player လိုမျိုးကိုအိမ်မှာထားခဲ့ပြီးခေါင်းထဲမှာဘာမှမစင်စားပဲအိမ်ကနေထွက်ပြီးလမ်းလျှောက်ပါ။လမ်းတစ်လျှောက်မြင်သည်များအသေးအဖွဲလေးတွေကအစသတိထားပြီးကြည့်ပေးပါ။ပန်းပွင့်လေးတွေကိုတွေ့ရင်လည်းသေချာကြည့်ပါ။ငွေရင်းနှံ့လေးတွေခန်းစားရှူရှိုက်လိုက်ပါ။ နေရောင်ကြီးအောက်မှာနေခြင်းကစိတ်ကိုပျော်ရွှင်စေပြီးလမ်းဆန်းတဲ့လေတုကစိတ်ကြည်လင်စေနိုင်ပါတယ်။မြို့ပေါ်မှာနေတဲ့သူတွေဆိုရင်အနီးအနားကတဘာဝအလှတွေရှိနိုင်တဲ့ပန်းခြံလိုနေရာမျိုးကိုသွားရောက်နိုင်ပါတယ်။နောက်ဆုံးလမ်းဖြည်းဖြည်းရှောင်ရင်လူတွေသွားလာနေတာကိုကြည့်ရင်ဘာမှသိပ်မတွေးပဲအေးအေးလူလူလမ်းရှောင်နိုင်ပါတယ်။နံပါတ်၂ အေရိုမာသရပီလိုမျိုးရနံ့တင်တင်လေးနဲ့ရေချိုးပါ။ရေကိုနွေးတဲ့ဆူယုံလေးထားပြီးစိတ်ကြည်နူလန်းဆန်းပွဲရနံ့လေးပေါင်းထဲကအေးအေးဆေးဆေးရေချိုးပေးခြင်းကစိတ်ကြည်လင်စေပါတယ်။ရေချိုးတာကိုပဲအာယုံဆိုင်ပြီးပူပင်သောကတွေကိုရေနဲ့ဆေးလိုက်သလိုပျောက်သွားတယ်လို့ခံစားပေးရမှာပါ။ဘာကိုမှသွေးမနေပဲအားလုံးနဲ့အဆက်ဖြတ်လိုက်ဖို့လိုပါတယ်။ အေရိုမာသရပီရနံ့ပါတဲ့ရေချိုးဆက်ပြားတွေတုံးနိုင်ပါတယ်။လာဗန်ဒါနင်းစီလျှောက်သီးစတဲ့ရနံ့အစီအနစ်တွေကိုရေချိုးဆက်ပြားနဲ့တွဲပြီးတုံးနိုင်ပါတယ်။ရေချိုးနေစဉ်နှစ်သက်ရာအေရိုမာသရပီရနံ့ပါတဲ့ဖျောင်းတိုင်ထွန်းထားတာမျိုးကိုလည်းလုပ်နိုင်ပါတယ်။အိယာမဝင်ခင်ရေချိုးပြည့်တယ်ဆိုရင်လာဗန်ဒါရနံ့သုံးပေးတာကစိတ်ကိုပိုအနားရစေပါတယ်။ ပူစီနယနံ့လိုမျိုးကိုမနက်ခင်းမှာသုံးပေးတဲ့အခါစိတ်ကိုလန်းဆန်းနေစေမှာပါ။နံပါတ်၃တရားထိုင်ပါ။တရားထိုင်ခြင်းကမြမာရီနဲ့မစိမ့်တဲ့အလေအကျင့်ဖြစ်ပါတယ်။တရားထိုင်ဖို့ငွေကုန်စရာမလိုအပ်ပါဘူး။ယနေ့ခေတ်မှာတရားထိုင်တာကိုအထောက်အကူပေးတဲ့ဖုန်းထဲမှာထည့်ထားရတဲ့ app တွေများစွာရှိပါတယ်။ဒီလို app တွေမှာစိတ်ငြိမ်စေတဲ့တန်းစင်တွေပါပြီး အချိန်ကိုလည်းတတ်မှတ်ပြီးတရားအေးအေးဆေးဆေးထိုင်နိုင်ပါတယ်။တရားထိုင်ခြင်းကိုအခြေခံသဘောတရားနားလည်နိုင်ဖို့စာရေးရှာဖတ်နိုင်တယ်လို့ YouTube တွေမှာဝေမျှထားတာကိုကြည့်ပြီးလေ့လာနိုင်ပါတယ်။အခြေခံသဘောတရားသိသွားတာနဲ့တရားထိုင်ဖို့လိုအပ်တာကအေးအေးဆေးဆေးအာရုံစိုက်လို့ရတဲ့နေရာသာဖြစ်ပြီးအချိန်မရွေးနေရာမရွေးတရားထိုင်ပေးနိုင်ပါတယ်။
နံပါတ်4ဖုံး3ချိန်ကိုကန့်သတ်ပါတတိနဲ့နေပြဖို့ဖုံးမျက်နှာပြင်ကိုကြည့်တဲ့အချိန်တွေရှော့ချပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဆိုရှယ်မီဒီယာတွေပေါ်မှာနိုင်ရင်များစွာဖုံးပုတ်ရင်အချိန်ကုန်နေမိတတ်တဲ့သူတွေဆိုရင်ဖုံး3ချိန်ရှော့ချဖို့လိုအပ်ပါတယ်Facebook ပေါ်ကပေါ်လာသမျှကိုအတိတ်ပဲမဲ့ကြည့်နေမဲ့အစားအတိတ်ပဲရှိတဲ့အနာယူမှုအချိန်တွေရှိဖို့လိုအပ်ပါတယ်။ Smartphone တွေဆိုတာချစ်ခင်ရသူတွေနဲ့အမြဲဆက်သွယ်နိုင်မှုအကူအညီပေးတဲ့အတွက်ကောင်းတဲ့ပစ္စည်းတွေဖြစ်ပါတယ်။ဒါပေမဲ့ဖုန်းနဲ့ Social Media အသုံးလွန်ခြင်းဟာမျက်စိနဲ့အုံနောက်ကိုတင်းကျပ်မှုတွေဖြစ်စေပါတယ်။သူတေသနာလေ့လာချက်တွေအရအလွန်အကျွံဖုန်းသုံးခြင်းဟာစိတ်ကိုများစွာဖိစီးစေပါတယ်။ဖုံးသုံးချိန်ကိုရှော့ချလိုက်တာနဲ့စိတ်ဖိစီးမှုတွေတိတိတတ်တာတက်တာစီမှာပါ။နံပါတ်5အိမ်မှာမျက်နှာပေါင်းတင်ပါ။မျက်နှာကိုပေါင်းတင်ရင်စိတ်အပန်းဖြေဖို့ဈေးကြီးတဲ့ spa တွေကိုမသွားဘဲအိမ်မှာရင်လုပ်နိုင်ပါတယ်။မျက်နှာပေါင်းတင်တဲ့ facial mask တွေကဈေးမကြီးလာပါဘူး။မိဖို့ကြောင့်ထဲမှာရှိတဲ့တချို့တဘာဝပစ္စည်းတွေကိုလည်းမျက်နှာပေါင်းတင်ဖို့သုံးနိုင်ပါတယ်။ဥပမာပြားရည်ဆိုရင်မျက်နှာကိုအစီမပြန်စေဘဲအသားအရည်တွေဝင်းပလာစေနိုင်ပါတယ်။ဒင်းချင်းတခွားသည်ရှားဆောင်လက်ပတ်ထောပတ်သည်ကြက်ဥအကာအနစ်စတာတွေကိုလည်းသုံးနိုင်ပါတယ်။တောက်ပြီးသားလက်ဖက်ရည်အိတ်ငယ်လေးတွေကိုရေခဲတစ်တာတဲ့ထက်အေးခံပြီးမျက်လုံးပေါ်ကိုတင်ပေးနိုင်ပါတယ်။မျက်နှာပေါင်းတင်နေတဲ့အချိန်တတောင့်တတလဲလျောင်းပြီး15မိနစ်နာရီဝက်လောက်ဘာကိုမှမတွေးဘဲမျက်လုံးမိတ်ပြီးအနာယူလိုက်နိုင်ပါတယ်။နံပါတ်6ကော်ဖီတို့မဟုတ်လက်ဖက်ရည်ဖြော်တောက်ပါ။နစ်သက်ရလိုက်ကော်ဖီတို့မဟုတ်လက်ဖက်ရည်ကိုအေးအေးဆေးဆေးနှက်ပြီးဖြော်တောက်နိုင်ပါတယ်။ဖြော်နေစဉ်ရတဲ့ရနံ့တင်းတင်းလေးကစိတ်ကိုလန်းဆန်းစေပါတယ်။လက်ဖက်ရည်တို့မဟုတ်ကော်ဖီကိုဖြော်နေတဲ့အချိန်မှာလှုပ်နေရတဲ့အဆင့်လေးတွေကစိတ်သက်သာတဲ့ခံစားမှုတွေဖြစ်စေပါတယ်။ကိုဖြော်ထားတဲ့ကော်ဖီကိုပရင်ပေါက်ပေးမှဘာမှမတွေးဘဲအေးအေးဆေးဆေးထိုင်တောက်ရတာကလည်းစိတ်ကိုအနားရစေပါတယ်။နံပါတ်9အိမ်နေရာကိုရှင်းလင်းပါ။တခါတရံစိတ်ရှုပ်ရတဲ့အထဲအိမ်နေရာကပါရှုပ်ပွားနေရင်စိတ်သက်သာစရာနည်းပါးနိုင်ပါတယ်။အိမ်ကပုံမှန်တန့်ရှင်းနေတဲ့ဆိုရင်တောင်မှအန်ဇွဲဘီယိုဒီရဲကမလိုတာတွေကိုရှင်းထုတ်လိုက်ပြီးတေချာတက်ရက်အောင်အစီစဉ်တကြထားလိုက်တဲ့အခါစိတ်ပေါ့ပါလန်းဆန်းမှုတွေရစေပါတယ်။အိမ်နေရာကိုရှင်းလင်းနေချိန်မှာစိတ်သက်သာကျဉ်နှက်စေတဲ့အကျိုးကျေးဇူးတွေရှိပါတယ်။တခါတလေရှုပ်ပွားနေတာကကိစ္စမရှိပေမဲ့ရှင်းလင်းတက်ရက်တောက်ပြောင်နေတဲ့နေရာတစ်ခုကိုအချိန်ယူပြီးဖန်တီးလိုက်ခြင်းကစိတ်ကိုအနားရစေပြီးငွေနဲ့ပေးဝယ်လို့မရတဲ့ကျေနပ်မှုကိုရစေပါတယ်။နံပါတ်8စာရေးပါ။အချိန်တစ်ခုယူပြီးရေးချင်တာချရေးပါ။စာတစ်ပုဒ်အဖြစ်အကျိုးအကြောင်းရှိစရာဖတ်လို့ကောင်းစရာမလိုပါဘူး။စိတ်ထဲပေါ်လာသမျှအားရပါးရချရေးနိုင်ပါတယ်။ခံစားချက်တွေအခက်အခဲတွေပျော်ရွှင်တာဝမ်းနည်းတာတွေအားလုံးချရေးပြစ်လိုက်ပါ။ကိုစိတ်ဖိစီးရတဲ့အရာတွေကိုချရေးလိုက်တဲ့အခါစိတ်ကိုပေါ့ပါသွားစေပါတယ်။တချို့လူတွေကတော့လက်တွေ့မကျတဲ့ကဘာတစ်ခုကိုစိတ်ထဲမှာဖန်တီးပြီးဇက်ကောင်ဇက်လန်းတွေနဲ့ခံစားချက်တွေဖန်တီးပြီးရေးချတတ်ပါတယ်။ဒီနည်းကလက်တွေ့ဘဝကနေရှုပ်ထွေးမှုတွေနဲ့အဆက်ဖြတ်လိုက်တာလည်းဖြစ်ပါတယ်။စာရေးခြင်းနည်းနဲ့စိတ်ထဲကတချို့အရှုပ်တွေကိုရှင်းလင်းသလိုဖြစ်စေတာကြောင့်စိတ်ဖိစီးမှုတွေလျော့စေပါတယ်။နံပါတ်9ကစားနည်းတစ်ခုခုကစားပါကလေးငယ်တွေရေမောရင်ကစားနေကြတဲ့အတန်ကပျော်ရွှင်လန်းဆန်းခြင်းအတန်ဖြစ်ပါတယ်အရွယ်ရောက်လာတဲ့အခါမှာစိတ်ဖိစီးမှုတွေဖြစ်လာရခြင်းကကလေးတွေလိုမကစားကြတော့လို့ဖြစ်ကောင်းဖြစ်နိုင်ပါတယ်ငယ်တုန်းကကစားဖြစ်ခဲ့တဲ့ဂိမ်းကစားနည်းတစ်ခုခုကိုပြန်ကစားကြည့်ပါဒိုးဆက်ဆက်ခြင်းစကလုံးဆက်ခြင်းကလေးတွေဆော့တဲ့ဗီဒီယိုဂိမ်းကစားကြည့်ခြင်းကတ်တွေနဲ့ကစားခြင်းစတာတွေပြန်လုပ်ကြည့်နိုင်ပါတယ်။မိသားစုတငယ်ချင်းအနွေနဲ့အိမ်အပြင်ဘက်မှာပြေးလာကစားရတာမျိုးကလည်းပျော်စရာကောင်းပြီးစိတ်ကိုအနားရစေပါတယ်။နံပါတ်10ကျယ်တွေကိုငေးကြည့်ပါ။အခုလိုဆောင်းနှင်းကာလမှာကောင်းကင်ကတိမ်ကင်းစင်ပြီးကြီးလင်းနေတာကြောင့်ညဘက်မှာကျယ်တွေငေးကြည့်ဖို့အကောင်းဆုံးအချိန်လည်းဖြစ်ပါတယ်။က
လေးဘွားကကျဲရင်ငေးပြီးပဟေရိဆန်နဲ့ခန်းစားချက်တွေရှိပူနိုင်ပါတယ်ကျဲလေးတွေဟာတလဲစီတလက်လက်နဲ့လင်းနေပြီးကြည့်လို့မကုံနိုင်ပါဘူးနွေနွေထွေးထွေးလေးဝတ်ပြီးကျဲတွေကိုအသားစီးမဲ့ကောင်းကင်ပြင်ကြီးတဲ့မျက်စိသဆုံမကုံနိုင်အောင်ငေးကြည့်နိုင်ပါတယ်တဘာဝတရားရဲ့စံကျဲလပမှုတွေကိုခန်းစားရင်လက်တွေဘဝစိတ်ဖြစ်စည်းမှုတွေကိုအဆက်ဖြတ်လိုက်နိုင်ပါတယ်စိတ်အနာယူဖို့ဒီဆယ်နီးအပြင်အခြားနီးလန်းတွေလည်းများစွာရှိပါတယ်ဘလို့နီးတွေသုံးဖြစ်နေလဲကွန်မန့်မှာရေးခဲ့ပါဦးနော်အတူတူလေ့လာရင်တိုးတက်ပျော်ရွှင်ကြဖို့အကြံပြုချက်တွေရှိရင်လည်းရေးသားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုတွေမှာပြန်လဲဆုံတွေ့ကြပါစို့